အားလုံးမင်္ဂလာပါဒီနေ့တော့ကျွန်တော်တို့ Redmi ရဲ့ latest edition phone တစ်လုံးကို first impression ပေါ့နော် edition ဝယ်ရတာ worthy of ဖြစ်ရလားဆိုတာကိုနည်းနည်းကြည့်အောင်ခုလောက်ဆိုတချို့လည်းသိပြီးနေလောက်ပြီဒါတော့ Tower 3ရဲ့ Harry Potter edition သူ့ရဲ့ base model က73သိန်းကျော်72သိန်းအောက်ပဲရှိတယ်အဲ့တော့15သိန်း16သိန်းပေးဝယ်ရအောင်ဒီကောင်းကြီးကတန်ရဲ့လားပေါ့ကျွန်တော်ပြောခင်မှာတော့တကယ်လို့မိတ်ဆွေကလောက Harry Potter fan ဒီလိုမျိုး design color အနေထား edition ကောင်းကောင်းတစ်လုံးကင်နေတယ်ဆိုရင်တော့စဉ်းစားလောက်တယ်အခုကြည့်နေမိတ်ဆွေရောဒီဖုန်းဘယ်လိုမြင်လဲပေါ့နော်ကိုယ့်ရဲ့အမြင်နဲ့အောက်မှာဝင်မန်းခဲ့လို့ရပါတယ်တကယ်လို့ဒီ video လေးသဘောကျတာဆိုလဲ like and share support လုပ်လို့ရပါတယ် edition phone PP ကျွန်တော်တန်းပြောရမှာတော့သူ့ရဲ့ design color အနေထားပေါ့ပြောလို့ပြောမှာ Redmi Note series ရဲ့အရင်က Astro Wine Edition 11 series တော့စပြီးတော့ကျွန်တော်နည်းနည်းလေးစိုးဥဟဆိုဖြစ်ခဲ့တယ်အခုဒီ Harry Potter Edition ဆိုသူ့ရဲ့ design color အနေထားနောက်ဒီ cover မှာလုပ်ပေးတာတွေကစတော်လေးသဘောကျဖို့ကောင်းတယ် cover ဆိုရင်သူ့ရဲ့ဒီအထဲဘက်မှာပါအဲအကြီးအကြီးနဲ့ဂရီဘာသားလေးပေါ့နော်အဲတော့မှဒီ Harry Potter သူ့ရဲ့ theme စေးတွေလုပ်ပေးထားတယ်အဲ့လိုပဲဒီဖုန်းထဲကဒီ UI ဘိုင်းနေနောက်သူ့ရဲ့ဒီ edition အတွက်ထည့်ပေးထားတဲ့ always on display ပြောင်းပြောင်းနေတဲ့ icon လေးတွေဒါတော့ဒီလို Harry Potter edition ဝယ်လို့ရတဲ့ exclusive feature မျိုးပေါ့နော် Android ဖြစ်တဲ့အတွက်စိတ်ဝင်စားရင်တော့ third party အတွင်းလို့တော့ရနိုင်တယ်ကျွန်တော်သဘောကျမိတာသူ့ရဲ့ဒီ cover ရောပေါ့နော်သူ့အနေသူဒီဖုန်းကလည်းစုံလှတယ်အဲ cover တက်လိုက်မယ်ဆိုလို့ရှိရင်လည်းသူ့အသူလှနေသေးရပေါ့နော်အဲပြောချင်တာအရင်တုန်းကတချို့ edition ဖုန်းတွေကcover ပါတက်လိုက်မှသူ့ရဲ့ edition vibe အပြည့်ရတာတို့ဒါမှမဟုတ် cover မပါမှနည်းနည်းပိုမိုက်တာတို့အဲ့လိုစမ်းသိမ်းပါတော့ကျွန်တော် personal အမြင်ပြောတာအခုဒီ Harry Potter edition Tower 3ရတော့တမျိုးစီလှရရ cover နဲ့ဆိုလဲသူ့အတူပေါ့နော် grand ကြတဲ့ vibe တစ်ခုရသွားတယ်ဒီအပြာရင့်ရောင်နဲ့ရွှေအိုရောင်ဖောက်ထားတဲ့ color set ပြီးတော့ဒီခလုတ်တွေမှာပါလို့ရွှေရောင်လေးထားတာလေးပေါ့နော်မစိုးဘူးအဲ့လိုပဲ cover ချွတ်ကင်မယ်ကျွန်တော်တို့ plain ကင်ရတာကြိုက်တဲ့လူတွေအတွက်ဆိုလဲစိတ်ပြည့်စေမှာမဟုတ်ဘူးသူ့ရဲ့ဒီအတွင်းဘက်တက်ချာလေးတွေကပြစ်ပြောမှာဆိုလို့ရှိရင်ဒီရွှေရောင်လေးကိုပေါ့နော်ကျွန်တော်တို့ဂတိပါသားလေးလိုမျိုးဒါမှမဟုတ်တကယ်ရွှေလိုပို့ပြီးတော့ရှင်းတဲ့ဟာမျိုးပေါ့နော်စမ်သင်းအဲ့လိုလုတ်ပေးပါလားဆိုပြီးတော့ demand င်းဖြစ်စရာရှိတယ်အဲ့လိုဆိုလို့ရှိရင်လည်းဒီဈေးဝင်ကျင်နဲ့ကျွန်တော်တို့ရတော့မှာမဟုတ်ဘူးပေါ့နော်ပြီးကြတော့ဒီကတော့ edition phone တစ်လုံး BB ရိုးရိုး Tower 3နဲ့လုံးဝကို꿰ထွက်သွားတယ်ဒါမှမဟုတ်ပြောစရာရှိတာ15သိန်းဝန်းကျင်16သိန်းဝန်းကျင်မှာကျွန်တော်တို့က price performance လည်းဖြစ်ပြီးသားဒီ phone ကြီးပဲဝယ်ရမှာno no no တခုရွေးစရာ option တခုရှိသေးတာဒီလိုဖုန်း Xiaomi CP4 Pro အခုလက်ရှိဒါ hype နေတဲ့အချိန်မှာတော့ဒီကောင်က16သိန်းကျော်ဝန်းကျင်နဲ့စဝယ်လို့ရပြီအလွန်ဆုံးဆက်ခွန်ပေါ့အဲ့တော့ကျွန်တော်သာဆိုရင်တော့သိတာပါပဲ CP4 Pro ပဲလုံးဝရွေးလိုက်မယ်ဒီကောင်ကမိတ်ဆွေလုံးဝဒီ edition ကိုလည်းကြိုက်တယ်ပြီးတော့နောက်တစ်ခု edition တခုလည်းဖြစ်သွားအပြင်ကဒီကောင်က RAM 16GB နဲ့512တို့ 1TB တို့အဲ့လို storage တွေဖြစ်သွားတာအဲ့ဒါမျိုးကိုမှတ်တယ် edition လည်းဖြစ်ကျင်တယ်ဆိုရင်တော့ဒီဖုန်းကိုစဉ်းစားသင့်တယ် overall အနေနဲ့ပြောမယ်ဆိုရင်တော့ဒီ edition ကသူ့ရဲ့ blue parking စာဖွင့်လိုက်တဲ့ခံစားချက်ကအော် edition phone တစ်လုံး share ပဲဟာဆိုတာမျိုးတကယ်လို့မိတ်ဆွေက Harry Potter Potterhead fan တယောက်မဟုတ်ဘူးဆိုရင်တော့ရစေတယ်အဲ့တော့ဘယ်လိုပြောလဲ user satisfactory ကတော့လုံးဝအပြည့်ဖြစ်တယ်အရင် Astro Wine edition တို့ဘာလို့တုံးကထက်ကိုဒီကောင်လေးကိုကျွန်တော် personally ပို့ပြီးတော့သဘောကျမိတယ်အဲ့အဲ့လိုဆိုရင်တော့ဒီကောင်လေးကိုဝယ်လို့ရတယ်ပေါ့နော်အဲ့လိုမှမဟုတ်ဘူးဆိုရင်တော့ကျွန်တော်တို့ထုံးစံတိုင်း price to performance ပို့ဖြစ်ပို့ပြီးတော့ဈေးတန်တာကတော့ Xiaomi CP4 Pro အဲကျွန်တော်ဒီဖုန်းလေးကိုလည်း comparison တွေ full review တွေဆက်လုပ်ပေးမှာဖြစ်တဲ့တွေ့ကျွန်တော်တို့ MyTech မြန်မာရဲ့ YouTube Facebook TikTok တို့မှာလည်းစောင့်ကြည့်လို့ရပါတယ်အခုပြီးတော့ဒီကောင်လေးကို review လုပ်ပေးတာမဟုတ်ဘူး edition phone တစ်လုံးအလောက်တွေ worthy ဖြစ်ရလားဆိုတာကိုကျွန်တော်ရဲ့ personal အမြင်နဲ့ပြတူရဲ့ video short လေးရိုက်ပြပြီးတော့ပြပေးတာဖြစ်တဲ့တွေ့ full review သိချင်တယ်ဆိုရင်တော့ဆက်ပြီးတော့စောင့်ကြည့်ပေးပါကျွန်တော်တို့ full review လည်းဆက်ပြီးတော့တင်ပေးသွားဖို့ရှိပါတယ်အခုကြည့်နေကြတယ်ကျွန်တော်မိတ်ဆွေတို့ဒီ Tower 3 Harry Potter Edition လေးနဲ့ပတ်သက်ပြီးတော့ဘယ်လိုသဘောရလဲတန်တယ်လို့မြင်လားမိတ်ဆွေဆိုရင်ရောပတ်စံနေပါရှိရဲ့အေးဆေးပဲဆိုရင်ဒီကောင်လေးဝယ်ဖြစ်မှာလားဒါမှမဟုတ်ခုနကျွန်တော်ပြောသလို CP4 Pro တို့ဒါမှမဟုတ် something တခြား phone brand တခြား model တွေစဉ်းစားထားတာရှိလားအဲ့ဒီ15သိန်း16သိန်းဝန်းကျင်မှာကိုကြိုက်တဲ့ကိုရွေးဖြစ်မဲ့ phone တွေရှင်လဲအောက်မှာတခါလေးဝင်မဲ့ခဲ့လို့ရပါတယ်ကျွန်တော်လည်းအမြင်မတူတာဒါမှမဟုတ်ဆွေးနွေးချင်တာရှင်လဲwin discuss လုပ်ခဲ့လို့ရပါတယ်အားလုံး welcome ပါဒီ video လေးအတွက်ကျွန်တော်တို့ review unit ကူညီပေးထားတာတော့ Pro AV Shop ကပါမိတ်ဆွေအနေနဲ့ brand new ပဲဖြစ်ဖြစ် second hand ပဲဖြစ်ဖြစ်ယုံကြည်စိတ်ချသွားလည်းဝယ်လို့ရတယ် after sale service တွေလည်းကောင်းတယ်ပြီးတော့ဒီလိုမျိုး off brand off model လေးတွေတချို့ကွက်ပြောက်လေးတွေလည်းသူစီမှာရှိတတ်တယ်သွားပြီးတော့စုံစမ်းကြည့်လို့ရတယ်ပေါ့နော် video လေးကို share ပေးပြီးတော့ like reaction ပေးရတဲ့လူအားလုံးလည်းကျွန်တော်အများကြီးကျေးဇူးတင်ပါတယ် see you
ပြီးတော့သဘောကျမကောင်းတာသူ့ရဲ့ဒီအနောက်ဘက်တက်ချာထီလို့ကောင်းတဲ့အပြင်မှာလက်စီကတော်တော်မထင်ဘူးဗျ Redmi တို့ဒီ Edition Phone ကိုကုတ်တင်ကောင်းအောင်သုံးထားပြီးမှတော်တော်သိတာတယ်ဒီအောက်ဘက်ကတော့ matte သားဒီပေါ်အကြည်သားပေါ့နော်ကျွန်တော်တို့လူများဆိုတာဒီလိုကိုင်ဖြစ်တာဖြစ်တဲ့အတွက်ဒီအပေါ်အကြည်သားကိုလည်းဆူဆူဝါးသွားပြီးလက်စီရမထင်သေးဘူးကျွန်တော်မျိုးစုံစမ်းကြရတော့လေဒီအပေါ်အပြောင်ကပါတိတ်မထင်ဘူးဗျာဒီလားသူ့ရဲ့ color ရွေးထားတဲ့အာပြုံမှာကုတ်တင်အရန်ကောင်းတာသုံးထားပြီးတော့ခံစားမိရဒီဘေးပေါင် frame နေရောပေါ့နော် matte အသားလည်းလုတ်ထားပြီးတယ်အဲ့ဒါကမှလက်စီရတော်တော်မထင်တာဗျာကျွန်တော်အခုဘလိုပဲကင်ကင်ပေါ့နော်အဲ့ဒါတော့တကယ်သဘောကျဖို့ကောင်းတဲ့အချက်ဒီအရှိမတော့ကျွန်တော်ဒီမှာလက်စီရမြင်နေရတယ်ပေါ့နော်ဒီအနောက်ဘက်ကောဘေးပေါင်ရောကတကယ်ကုတ်တင် quality တော်တော်မြင့်တယ်ဗျလှလဲလှတယ်လက်စီရလည်းမပေဘူးဆိုတာမျိုးတော်တော်သဘောကျတယ်ကျွန်တော်တခုလုံးဝအားမရမိတာတော့သူ့ရဲ့ကင်မရာမှာ watermark ရေးစာထိုးတဲ့အချိန်မှာ Harry Potter Edition ဘာညာဆိုပြီးတော့ exclusive ပေါ့နော်အဲ့လိုဖြစ်မနေရပါအဲကျွန်တော်တို့ပုံမှန်ထုံးစံ Remy Double 3လို့မျိုးပဲပေါ့နော်အဲအဲ့လိုမျိုးပဲဖြစ်နေတယ်ဟို Edition Phone တစ်လုံးဆိုရင် Harry Potter Edition blah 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 အဲ့လိုမျိုးပေါ့နော်ဟို Leica trade map ပါတယ်လို့မျိုး something ပေါ့အဲ့လိုမျိုးပါရင်တော့နည်းနည်းလေးပို့ပြီးတော့ addition ဆိုတဲ့ feeling ပို့ကြမယ်လို့ထင်မိတယ်ဗောနော် camera quality ဘာညာလဲကျွန်တော်တို့ base double 3 အတိုင်းပဲ